Hello everyone, အားလုံးမင်္ဂလာပါ။ Philip Block ကပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာ။ဒီနေ့မှာတော့ Philip က Philip ကိုလာမေးတာအများဆုံးဖြစ်တဲ့ Miniska ကို channel တွေအတင်လို့ရမလဲဆိုပြီးတော့ Philip ကိုလာမေးကြပါတယ်။ဒါကြောင့်မို့လို့ Philip က Miniska ကိုတင်လို့အကောင်းဆုံး channel 3ခုကို Philip ကညွှန်ပြမှာဖြစ်ပါတယ်။ဒါကြောင့်မို့လို့သိချင်တယ်ဆိုလို့ရှင် Philip တွေတို့ like ကြည့်ပေးပါ။အားလုံး Let's go.ဒီအဆိုလို့ရှိရင် Philip တို့ YouTube ကိုတောင်းမယ် YouTube ကိုတောင်းပြီးတော့ Philip တို့ဒီမှာ TZ Entertainment ဆိုပြီး Philip တို့ရိုက်ရှာလိုက်မယ်ပေါ့နော်အဲ့တော့ Philip တို့ TZ လို့ရိုက်ချင်တော့ရတယ် TZ ကိုရိုက်ရှာလိုက်အဲ့တော့ TZ Entertainment ဆိုပြီးတော့လာပေါ်လိုက်မယ်ပေါ့နော်အဲ့တော့ Philip ဒီမှာတွေ့ပါပြီဒီမှာဆိုလို့ရှိရင် TZ Entertainment မှာဆိုလို့ရှိရင်ဘယ်လိုမလေးစကားလေးလာလို့ရမယ် channel အဲ့တော့ video တွေအများကြီးရှိတယ်ပေါ့နော်အများကြီးမှာရှိပါတယ် Philip တို့ပဲတောင်းမလဲဆိုတော့ Philip တို့ဒီ video တွေပါမတော် Philip တို့ဒီမှာဗီဒီယိုလို့ဒီ home page က video လို့ရေးပြရတဲ့ဟာလည်းရှိတယ်။အဲ့ဒီ video ကိုသွားလိုက်မယ်ပေါ့နော်။ဟောဆိုလို့ရှိရင် video တွေအများကြီးရှိရပေါ့နော်။အများကြီးရှိပါတယ်။ဒီမှာကိုကြိုက်တဲ့သင်ကန်းစာကိုလေ့လာလို့ရတယ်ပေါ့နော်။ဒီမှာဒီဇက် channel မှာဆိုလို့ရှိရင်လည်း video အများကြီးရှိပါတယ်။ Philip ကိုတိုင်းလည်း Philip ကိုကိုသိချင်တာလေးမျိုးဆိုလို့ရှိရင် Philip ဒီမှာလာပြီးတော့ကြည့်လေးရှိပါတယ်ပေါ့နော်။အမသူဆိုင်ရပေါ့။ဒီရှိမဖြစ်အဲသွင်းပစ္စည်းများစသဖြင့်ပိုင်ဆိုင်ချင်းပြစကလုံးများလေးလာကြမယ်ဆိုတာညာပေါ့ပြင်မလားအဲ့နပတ်သက်ပြီးတော့ကိုရဒီမှာလေးလာခြင်းလဲဆိုလို့ရှိရင်ဒီမှာလေးလာလို့ရပါတယ်โอเคနောက်တစ်ခုသွားမယ်နောက်တစ်ခုကပါလဲဆိုလို့ရှိရင်နောက်တစ်ခုကတော့ PH Mong ဆိုတဲ့ channel ကိုဝင်ရမှာဖြစ်ပါတယ်အဲ့တော့ PH Mong ဆိုတဲ့ channel ကိုရှာလိုက်ပါ PHIHAMAUNG ဆိုပြီးတော့ရှာလိုက်ရင်ဖီလိုဒီမှာတွေ့ပါလိမ့်မယ် PH Mong ဆိုတဲ့ channel မှာဖီလိုတို့ list card တွေအများကြီးရှိပါတယ်အဲ့ဒီမှာဖီလိုတို့ home page က video နှိပ်လိုက်ပါကြည့်မယ်များကြီးရှိရပါတော့အမလက်စေတော့မလေးစကရတဲ့ကအတုံးများဆုံးစကလုံးများလက်စစ်တွေအတုံးပြရတဲ့စကလုံးများတိပယ်များဆေးုံသုံးမလေးစကားများတိပယ်များကြီးရှိရပါတော့ဖိလစ်တင်တရားနီးပါတော့ရှိမှထင်တယ်တရားကြော်ရင်ကြော်မှာပေါ့အဲ့တော့ဒီမှာဆိုလို့ရှိရင်လည်းဖိလစ်တို့မလေးစကားကိုအများကြီးတင်ယူလို့ရပါတယ်အခက်ကြီးကိုကဒီမှာပြင်မလား340လောက်ပဲတင်လိုက်အောင်မယ်ဗီဒီယို340လောက်ပဲဖိလစ်တို့ပစ်ချာကြည့်ပြီးတင်လိုက်မယ်ဆိုလို့ရှိရင်တော့မလေးစကားကိုကောင်းကောင်းကြီးတော့တက်ပါလိမ့်မယ်ခင်ဗျာဒါကြောင့်မလို့ Philip တို့ကြည့်မယ်ဆိုလို့ရှိရင် Philip တို့ကတည်းကအပေါ်ဆုံးကမကြည့်ဘူး Philip တို့ဟိုးအောင်ဆုံးကိုသွားပြီးတော့ Philip တို့ကြည့်တာပို့ပြီးတော့ကောင်းတယ်ပေါ့နော်ဟိုးအောင်ဆုံးကိုသွားပြီးတော့ Philip တို့ဟိုးအောင်ဆုံးနေစပြီးတော့ Philip တို့လေ့လာလိုက်မယ်ဆိုလို့ရှိရင်တော့ရန်ကောင်းတဲ့အရင်တော့ကသူတင်ပြီးခဲ့တဲ့ဟာလေးတွေအရင်ကောင်းမှာဒါကြောင့်မလို့ Philip တို့ဖတ်မှဆိုလို့ရှိရင်အဲ့ဒီအရင်တော့ကသူတင်ပြီးထားတဲ့ဟာလေးတွေသွားပြီးတော့လေ့လာလို့ရပါတယ်ပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ Philip တို့ YouTube မှာ Philip တို့ So Main Cut ဆိုတဲ့YouTube channel Philip တို့ဝင်လိုက်ပါ So Main Cut ဆိုတဲ့ YouTube channel Philip တို့ဝင်လိုက်မှဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် subscribe ပါတယ်အုံလုံး 8,000 လောက်ရှိတယ်ပေါ့နော်အဲ့တော့ Philip တို့ရှာလိုက်မယ်ဆိုလို့ရှိရင်အများကြီးပဲပေါ့နော်ဒီမှာဆိုလို့ရှိရင်လည်းဘယ်လို video တွေအများကြီးရှိပါတယ် Philip တို့ဒါကတော့ YouTube ပေါ်မှာ Philip တို့ free လေးလာလို့ရမယ် YouTube ဆိုမှတော့ free ပေါ့နော်အဲ့လို Philip တို့ free လေးလာလို့ရမယ် channel 3ခုဖြစ်ပါတယ်ဒါကတော့အကောင်းဆုံးပေါ့နော်တခြားသောဒီ channel ကြီးလည်းရှိတယ်ဒါပေမဲ့ဒီလိုမျိုးတော့အားကြီးမဆုံးပေါ့နော်ဒါကြောင့်မလို့ Philip ကဒီ channel 3ခုကို recommend ပေးပါတယ်အကယ်၍ကိုကမလေးစကားကိုကောင်းကောင်းမွန်မွန်လေးလာခြင်းနဲ့ဆိုလို့ရှိရင်တော့ဒီ channel 3ခုမှာလေ့လာလို့ရပါတယ်ဒီ channel 3ခုဆိုလို့ရှိရင်တော့ Philip တို့အတန်ထွက်တယ်လည်းမှန်တယ် channel 3ခုဖြစ်ပါတယ်ပေါ့နော်ဒါကြောင့်မလို့ Philip ကဒီနေရာကနေပြီးတော့ဒီ channel 3ခုကို recommend ပေးလိုက်ခြင်းဖြစ်ပါတယ်အခုဆိုလို့ရှိရင်တော့မလေးစကားကိုဘယ် channel ကနေပြီးတော့လေ့လာရမလဲဆိုတော့ main နေတဲ့သူတွေအတွက် Philip ကဖြည့်ပေးလိုက်ပါပြီအားလုံးလည်းဒီ channel 3ခုမှာသွားပြီးတော့လေ့လာကြပါလို့ Philip ကအကမှန်ပေးပါတယ်သင်ကိုယ်တိုင်းရရောအခုခုအဲ channel ကနေပြီးတော့ပြလာနေလဲဆိုတာ Philip ကိုကိုမောင်မှာရေးပေးခဲ့ပါအောင်ခဲသင်ကိုယ်တိုင်းကမလေးလာဘူးဆိုလို့ရှင်လဲတင်းရဲ့တငယ်ချင်းတွေတင်းမိတ်ဆွေတွေကမလေးရှားကိုလာမှုအစစအနေနဲ့သူတွေရှိတယ်သူမဟုတ်မလေးစကားငယ်ပတ်သက်ပြီးတော့အားနေတဲ့သူတွေရှိတယ်ဆိုလို့ရှင်လဲဒီ video လေးကို share ပြီးတော့သူတို့စီကိုပို့ပေးလိုက်ပါဒါမှမဟုတ်ကိုယ်တိုင်း share ထားလို့ရပါတယ် Philip ရဲ့ဒီ video လေးကိုလည်း like share လေးနဲ့ video ကိုအားပေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာThank you.